ခါတော့ကအဖိုးအိုတူဟာရွာမှာတယောက်တည်းအထီးကျန်ဆန်စွာနေရတယ်။တနေ့တော့အဖိုးအိုကသူ့သားနဲ့သူ့ချွေးမသူ့မြေးလေးတွေရှိတဲ့နေရာမှာသွားနေမယ်ဆိုတဲ့မျှော်လင့်ချက်နဲ့ထွက်လာခဲ့တယ်။ဒီလိုနဲ့ခရီးရှည်ကြီးကိုဖျက်ဆီးပြီးတော့သူ့သားချွေးမနဲ့မြေးကလေးတို့နေတဲ့အိမ်ကိုရောက်လာပါတယ်။ဆက်ဆက်ရောက်ချင်းမှာသားဖြစ်သူတို့မိသားစုကဝမ်းပန်းတသားကြိုဆိုကြတယ်။အိမ်ဦးခန်းမှာနေရာပေးကြတယ်။ဒီလိုနဲ့အဖိုးအိုဟာသူ့သားမိသားစုနဲ့အတူနေထိုင်ရင်းတပတ်တိတိအချိန်ကိုရောက်လာခဲ့တယ်။နေတိုင်းမိသားစုထမင်းဝိုင်းမှာအားလုံးအတူဝိုင်းစားကြတယ်။အဖိုးအိုရဲ့မျက်လုံးတွေဟာမှုန်ရီနေပြီးသူ့လက်တွေကအသက်ရွယ်ကြောင့်တုံရင်နေခဲ့တယ်။တခါဇွန်းနဲ့ခရင်တွေလွတ်ကြသလိုတခါမှလည်းပကံထဲကထမင်းတွေဟာဘေးနားကိုဖိတ်ကျန်းပြင်ပေါ်ကြလို့ကြနဲ့ပေးပွားနေခဲ့ရတယ်။တပတ်တိတိရှိလာတဲ့အခါသားဖြစ်သူနဲ့ချွေးမတို့ကမခံနိုင်တော့ပါဘူးသူတို့တိုင်ပင်ကြတယ်။အဖေရဲ့ထမင်းစားတဲ့အခါဟိုဖိတ်ဒီဖိတ်တန်ကိုမခံနိုင်တော့ပါဘူး။အဖေကထမင်းစားရင်လည်းအတန်မြည်တယ်ညစ်ပတ်နေတာပဲကျန်းပြင်ပေါ်မှာလည်းပေးပွားနေရောငါတို့တခုခုလုပ်ရအောင်လို့မိမဖြစ်သူကိုတိုင်ပင်နေဒီလိုနဲ့သူတို့ဟာအဖိုးအိုကိုထမင်းတဝိုင်းနဲ့အတူစားခွင့်မပေးတော့ပဲအခန်းထောင်လေးမှာစပွဲခုံသေးသေးလေးနဲ့ကျွေးပါတော့တယ်။အဖိုးအိုဟာကျွေးပကံနဲ့စားတဲ့အခါမှာလည်းခဏပကံတွေကြကွဲတဲ့အတွက်သားဖြစ်သူကတသားခွက်ကလေးလုပ်ပြီးအဖိုးအိုကိုကျွေးတယ်။အဲ့ဒီအချိန်ကစလို့အဖိုးအိုဟာတိတ်ဆိတ်စွာပဲအခန်းထောင်လေးကထမင်းစပွဲလေးမှာစားရပါတယ်။တခါသားဖြစ်သူနဲ့ချွေးမဖြစ်သူရဲ့ဒေါသတကြီးစုပူချိန်မောင်းတန်တွေကိုလည်းခံရသေးတယ်။ဒီလိုနဲ့တနေ့တော့သူတို့သားကလေးဖြစ်သူဟာအိမ်ရှိမှာငင်ကလေးထိုင်ပြီးတခုခုကိုစိတ်ဝင်စားလုပ်နေတာတွေ့လိုက်ရတယ်။ဒီတော့သားဖြစ်သူစီသွားပြီးမိဘတွေကချိုးသားတဲ့စကလုံးနဲ့မေးလိုက်တယ်။သားပါလုံနေတာလဲဟင်သားဖြစ်သူကသူ့ဖခင်နဲ့မိခင်ကိုပြုံးပြီးကြည့်လိုက်တယ်ပြီးတော့ပြောလိုက်တယ်။သားလည်းအဖေတို့အမေတို့လိုပဲအဖေအမေတို့ကြီးလာရင်ကျွေးဖို့တစ်သားကွက်ကလေးလုံနေတာပါအဲ့ဒီလိုပြောပြီးသားဖြစ်သူကသူ့အလုပ်ကိုဆက်လုပ်နေခဲ့တယ်။မိဘတွေဟာသားဖြစ်သူစကားကိုကြားပြီးအလွန်ပဲထိတ်လန့်တုန်လှုပ်သွားခဲ့တယ်။သူတို့ဘာစကားတခွန်းမှမပြောနိုင်ဘူး။တုံးလုံးချောက်ချသွားပြီးပပြင်ပေါ်ကနေမျက်ရည်တွေစီးကျလာခဲ့ရတယ်။သူတို့အမားကိုထင်းကနေသူတို့မြင်သွားခဲ့ရတယ်။အိမ်ထဲကိုလှမ်းကြည့်လိုက်တော့အဖိုးအိုကတိတ်ဆိတ်စွာသူတို့ကိုငေးနေတာတွေ့လိုက်ရပါတော့တယ်။တင်လဲတစ်နေ့အဖိုးအိုဖြစ်လာမှာပါပဲ။မိဘတွေကိုချစ်ခင်ကျင်နာယူရပြီးကိုမျိုးဆက်တွေအတွက်မေတ္တာတရားကိုပြတာပါ။ကလေးတွေဟာတင်တို့အပြုမှုတွေကိုမြင်နေကြားတယ်လိုက်မှတ်သားတယ်တင်တို့ပြုသမျှဟာတင်တို့ထံပြန်လာပါလိမ့်မယ်တနေ့မှာကိုဟာသားတယောက်ပြီးတော့ဖခင်တယောက်ပြီးတော့အဖိုးအိုတယောက်ဖြစ်လာပြီးမှာပါပဲမသေးခင်လေးမှာကြွေးရတဲ့မိဘအတွက်ထမင်းဟာသူတို့မျိုးချလိုက်တိုင်းမနှင်းပါစေနဲ့ရောရှူဝင်ပါစေမိဘကျေးဇူးဆက်နိုင်ကြပါစေ